People's Spring at any Saturday to trust is a ma. Digne October Nasayama, Pipogger at the Rinriga, a chugo, count note and set be to my baby party. But a mouse on the end of only name, Lime Unema, sit up boji a bowing, don't whoop it the canary at the ring of Papiach and Marie. Champine, Amber, Miao Dagani, Quinne, Pianare, Boji, Saint Yashi, bowing. Ludon, Digne, Napanga, Lime Unne, Dremma, Pit the Canayavare. Limeune, Saton Yakwa, Bohola Moga, Tirimia, Matainima, Lanshaw Lajin, Pika Kanayarava. Pika Kanyaduriha, Bojis and Nimon and Tataru Pietello, Sitae, Lobby Telegram, Chuga, Popiavare. Bigger septima lagale, Limeunema, and Yinza Bomujone, the Mapituro, Nay Shimare, Pieta Kanayaba Dire. Salabiro, Sakansi, Lidan, Takai Mujang, Goins on Migan, they song Dore, the ring of Papiachimare. စကိုင်းတိုင်းရင်းမာပင်မြို့နယ်တွေကရင်းပေါင်းတက်ရွာနဲ့ပြားအိုရွာတွေကိုစစ်ကောင်စီတပ်ကလေးချောင်းကနေမနေ့ကမနက်ပိုင်းကတိုက်ခိုက်ရမှာကိုဝင်ဆောင်မိခင်ပါဝင်ဒေသခံအုပ်သေးဆုံးသွားရပါတယ်။သေဆုံးသွားသူတွေဟာအသက် 30 ရွယ်ကိုဝင်ဆောင်မြို့သမီးနဲ့အသက် 60 ရွယ်မြို့သမီးကြီးကိုဖြစ်တယ်လို့ဒေတာရင်းသတင်းမြစ်တွေကဖော်ပြပါရတယ်။သူတို့နှုတ်ဟာရင်းပေါင်းတက်ရွာကနေပြားအိုရွာဘုံကြီးချောင်းကိုပုံခိုးဖို့ထွက်ပြေးလာသူတွေဖြစ်တယ်လို့သိရပါရတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြောက်ဝတီမြို့အပေါင်ဆိုင်ရှိမှာဆိုင်ကယ်ဘုံပေါက်ွယ်တဲ့သတင်းကိုဖတ်ပြခြင်းပါတယ်။ကရင်ပြည်နယ်မြောက်ဝတီမြို့အမှတ် 2 ရက်ကွာမှာရှိတဲ့အပေါင်ဆိုင်ရှိမှာဒီကနေ့မနက်ပိုင်းကစိုင်းကယ်ဘုံပေါက်ကွယ်မှုဖြစ်ပွားခဲ့ပါတယ်။အပေါင်ဆိုင်ကိုလာရောက်ပေါင်နှံသွားတဲ့စိုင်းကယ်ကနေပေါက်ကွယ်မှုဖြစ်ခဲ့တာလို့သတင်းတွေထွက်နေပါတယ်။ ဆလပီတော့တပိတ်ကောင်းဆောင်ကိုဝေမိုးနိုင်ကိုထောင်လေးနှစ်ထက်မှန်ချလိုက်တဲ့သတင်းကိုဖတ်ပြခြင်းပါတယ်။မုံရွာလူရုတပိတ်ကောင်းဆောင်ကိုဝေမိုးနိုင်ကိုစူပူအောင်လှုံ့ဆော်မှုနဲ့မုံရွာထောင်လေးစစ်ကောင်စီတရားရုံးကဒီကနေ့မှထောင်တန်လေးနှစ်ထက်ချလိုက်ပါတယ်။ကိုဝေမိုးနိုင်ကိုရသက်ကြီးပုံမှ905ရုံးနဲ့ထောင်တန်လေးနှစ်ချလိုက်တာလို့ကိုဝေမိုးနိုင်ရဲ့မိခင်ကဆိုပါတယ်။ ဒီကရဲ့ဩဂတ်စာတွင်ကလည်းကိုဝေမိုးနိုင်ကိုစူပူအောင်လှုံ့ဆော်မှုပုံမှန်9မှုနဲ့ပဲထောင်ဒဏ်10နှစ်ချထားပါသေးတယ်။ဒါကြောင့်လက်ရှိချိန်ထိထောင်ဒဏ်16နှစ်ချထားပြီးဖြစ်ပါတယ်။ဒါပေမဲ့စစ်ကောင်စီဟာကိုဝေမိုးနိုင်ကိုနိုင်ငံတော်ပုံကံမှုမတရားအသင်ဆက်သွယ်မှုလူတက်မှုဓားမှုတွေနဲ့ပါဆွဆွဲတရားစွဲဆိုထားပါတယ်။ကိုဝေမိုးနိုင်ကိုစစ်တပ်အနာသိမ်းပြီးနှစ်လကျော်ကြာမုံရွာ
Now, some of the people who are in the same time are in the same time. They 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 are in မြို့တော်လည်းအတွင်ဖမ်းမိတဲ့နိုင်ကျင်တွေကိုအပြင်တရားရုံးတွေမှာရုံးထုတ်စစ်ဆေးတာမလုပ်ဘဲအင်းစိန်ထောင်တွင်အားကစားရုံမှာတရားရုံးလုပ်စီကစစ်ကောင်စီကစစ်ဆေးစီတာပါအဲ့ဒီတရားရုံးတွေဟာနိုင်ကျင်တွေကိုဆွဲဆိုထားတဲ့ပုံမှန်ရဲ့အမြင့်ဆုံးပြစ်ဒဏ်တွေကိုချလိရှိတဲ့တရားရုံးတွေလည်းဖြစ်ပါတယ်မနေ့ကမနေ့ပိုင်းအင်းစိန်ထောင်ပောက်ကွဲပြစ်ခတ်မှုဖြစ်စဉ်ကြောင့်အကျဉ်းဦ
င်စားပါဆယ်ပို့တာကိုတပါးတည်းပိတ်လိုက်ပါတယ်။အင်းစိန်ထောင်နဲ့မန္တလေးအိုးဘိုထောင်တွေမှာထောင်ဝင်စားပါဆယ်ပို့တာကိုရက်အကန့်အသတ်မရှိပိတ်လိုက်တယ်လို့စုံစမ်းသိရှိရပါတယ်။ဒီလိုထောင်ဝင်စားပိတ်လိုက်တဲ့အတွက်ကျန်းမာရေးနဲ့စားရေးတောက်ရေးဆင်းရဲတဲ့ထောင်တွင်းခြေနေဟာပုံမခက်ခဲသွားနိုင်တယ်လို့နိုင်ကျင်းမိသားစုဝင်တွေကပြောပြကြပါတယ်။People Spring ရဲ့ဒီနေ့စာသတင်းတို့ထွားစီစဉ်မဲ့ဖြစ်ပါရဲ့ရှင်။